မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာဝင်းတင်ထွန်းရေးသားထားတဲ့အမောင်စားကဗမာပြည်ဆိုတဲ့မြမသမိုင်းကျဉ်ကျုံစာအုပ်လေးကိုအပိုင်းကားအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာပထမဆုံးပြည်တော်စုသမ္မတမြန်မာနိုင်ငံတော်အစိုးရခေါင်းဆောင်တချို့1948မှာ1951ပြည်ထောင်စုမြန်မာနိုင်ငံပထမဆုံးသမ္မတကြီးဆက်ရွှေတိုင်းပြည်ထောင်စုမြန်မာနိုင်ငံပထမဆုံးဝန်ကြီးချုပ်ဦးနုပြည်ထောင်စုမြန်မာနိုင်ငံပထမဆုံးဒုဝန်ကြီးချုပ်ဗိုလ်လဲရပြည်ထရေးနှင့်တရားရေးဝန်ကြီးဌာနဦးကျော်ငြိမ်1952ခုနှစ်ရွေးကောက်ပွဲမှာပေါ်ထွက်လာသောအစိုးရအဖွဲ့ဝင်ချုပ်နိုင်ငံတော်သမ္မတဒေါက်တာဦးပါဦးနိုင်ငံတော်ဝန်ကြီးချုပ်ဦးနုဥပဆွေကာကွယ်ဝန်ကြီးဌာနဘိုခင်မောင်ကလေးပြည်ထရေးဌာနဝန်ကြီးဥခင်မောင်လန်တရားရေးနှင့်ပြည်သူ့ဝန်ထမ်းဌာနဝန်ကြီးမန်းဝင်းမောင်တည်ယူပို့ဆောင်ရေးနှင့်လမ်းပန်းဆက်သွယ်ရေးဌာနဝန်ကြီးသခင်တင်လေယာမြေပြည်သူ့ပိုင်ပြုလုပ်ရေးဌာနဝန်ကြီး1956ခုနှစ်ရွေးကောက်ပွဲမှာပေါ်ထွက်လာသောအစိုးရအဖွဲ့ဝင်ချုပ်နိုင်ငံတော်သမ္မတမန်းဝင်းမောင်နိုင်ငံတော်ဝန်ကြီးချုပ်ဦးနုဥပဆွေဒုဝန်ကြီးချုပ်ကာကွယ်ဝန်ကြီးဌာနဝန်ကြီးသခင်တင်ဒုဝန်ကြီးချုပ်နဲ့ပြည်သူ့လုပ်ငန်းဌာနဝန်ကြီးဦးကျော်ငြိမ်ဒုဝန်ကြီးချုပ်နဲ့အမျိုးသားစီးပွားရေးဌာနဝန်ကြီးဘိုခင်မောင်လေးဗန္ဒာရေးနဲ့အခွန်တော်ဌာနဝန်ကြီးသခင်သခင်ပြည်ထရေးဌာနဝန်ကြီးဦးခင်မောင်လန်တရားရေးဌာနဝန်ကြီး1948-1958ကာလလွတ်လပ်ရေးကိုကြီးညာခြင်းမြမတက္ကရာ1309ခုနှစ်ပြာသူလဆုပ်9ရက်ခရစ်သက္ကရာ1948ခုနှစ်ဇန်နဝါရီလ4ရက်နံနက်4နာရီမိနစ်20ချိန်မှာလွတ်လပ်သောမြန်မာနိုင်ငံဖြစ်ကမ္ဘာကိုကြီးညာလိုက်ပါတယ်။အာယုံတက်ခါစားနှင်းပွဲပွဲလေးတွေကြာနေစေကောင်းငင်အောင်မှာမြို့တော်ရန်ကုန်ရဲ့ဘရင်ကန်အိမ်တော်ဝင်းရှိမှာအာနာလွှဲပြောင်းတဲ့အခမ်းအနားကျင်းပပါတယ်။ဗမာမျိုးပေါ်မှာနှစ်ပေါင်း120ကျော်လွှင့်ထူထားခဲ့တဲ့ဗြိတိရှားကိုလိုနီသမားတို့ရဲ့ယူနီယံဂျက်လန်ဟာတပြေးပြေးမလျှော့ရှင်လျှော့ရှင်နဲ့လျှော့ကြခဲ့ရပြီး1949ခုနှစ်ဖွဲ့စည်းရုပ်ချုပ်ပုံခြေခံဥပဒေနဲ့အတူပေါ်ပေါက်လာခဲ့တဲ့မြန်မာနိုင်ငံတော်ရဲ့အလံအသစ်ဟာတပြေးပြေးမြင့်တက်လွှင့်ထူနေရာယူလိုက်ပါတယ်။တိုင်းပြည်ပြည်ပြည်လွတ်တော်တွင်ကျင်းပတဲ့လွတ်လပ်ရေးခန္ဓာပွဲကိုဗမာပြည်ကွန်မြူနစ်ပါတီထွေထွေတွင်ရမှုသခင်တန်းထုံးနဲ့ကွန်မြူနစ်မတ်များလည်းတက်ရောက်ကြပါတယ်။အစိုးရအဖွဲ့ဝင်များများလည်းတက်ရောက်ကြပါတယ်။လွတ်လပ်ရေးခန္ဓာကျင်းပတဲ့အခါအခမ်းအနားဆင်မြင့်ပေါ်မှာအိမ်နေသိခါထဲဝါစွာနဲ့ခန့်ခန့်ကြီးထိုင်နေကြသူများစုကဗမာပြည်လွတ်လပ်ရေးအတွက်နေချက်ဆန့်ကျင်ရေးတိုက်ပွဲတစ်လျှောက်ရှေးတန်းခန့်ကတိုက်ပွဲဆင်မှုသူတွေမဟုတ်ပဲနိုင်ငံရေးတွေးခေါ်ရာစီးကျုံးရေးရလဲထင်ရှားကြသူတွေမဟုတ်အစင်နာရလဲထွက်မြန်ထင်ရှားကြသူတွေမဟုတ်ပါစစ်စစ်ပေါပေါရေးတွက်ကြီးမှတခင်နုပါဝင်လွတ်လပ်ရေးတိုက်ပွဲတွင်ရှေးတန်းခန့်ကပါဝင်ခဲ့ဘူးသူလက်တစ်ဖက်စာတော့မရှိဘူးဆိုပါရယ်လွတ်လပ်ရေးကြေညာပြီးမှထွက်ပေါ်လာခဲ့တဲ့နိုင်ငံတော်ဟာပြည်အောင်စုသမ္မတမြန်မာနိုင်ငံတော်ဖြစ်ပါတယ်လွတ်လပ်သောမြန်မာနိုင်ငံရဲ့လမ်းတော်ဟာအနီရောင်နောက်ခံပေါ်မှာလက်ဝဲတောင်အပြာရောင်စတုဂံနဲ့အပြာရောင်စတုဂံကွက်ထဲကျဲပွင့်6ပွင့်ရှိတဲ့လမ်းတော်ဖြစ်ပါတယ်အလယ်ရှိကျဲပွင့်ကြီးတစ်ပွင့်ကိုကျဲပွင့်9ပွင့်ကဝန်းရံထားပါတယ်ကျဲပွင့်ကြီးကမြန်မာမွန်ရခိုင်ကိုရည်ညွှန်းပြီးကျဲပွင့်ငါးပွင့်ကရှမ်းချင်းကချင်းကရင်ကယားကိုရည်ညွှန်းတယ်လို့ဆိုပါရယ်အခြေခံပြီးလိုက်နာကျင့်သုံးမဲ့ဥပဒေက1948ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဖြစ်ပါရယ်တန်ပြူပြပြလွတ်တော်ကိုယာယီပါလီမန်ဖြစ်သမှတ်ပြီးပါလီမန်ဒီမိုကရေစီစနစ်တိုင်းအကောင့်ထဲပေါ်ကျင့်သုံးအုပ်ချုပ်သွားမယ်ဖြစ်ပါရယ်နိုင်ငံတော်ဟာပြည်ထောင်စုသမ္မတနိုင်ငံတော်လို့ကမွန်တပ်ခေါ်ဝေါ်ပြီးမဲ့1948ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေလာပြည်ထောင်စုပုံတရားတပြည်ထောင်စံနဲ့ပြည်ထောင်စုပုံတရားမျိုးဖြစ်နေတယ်လို့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုင်ရာကျွမ်းကျင်သူများကအကဲဖြတ်ခဲ့ကြပါတယ်။ပထမဆုံးတမရကြီးဖြစ်ညောင်ရွှေစော်ဝါကြီးဆက်ရွှေတိုက်ကိုရွေးချယ်ပြီးပထမဆုံးဝန်ကြီးချုပ်တခင်နုဖြစ်လာပါတယ်။ဝန်ကြီးချုပ်တခင်နုအစိုးရအဖွဲ့မှဗိုလ်လဲရဒုဝန်ကြီးချုပ်နဲ့ကာကွယ်ရေးဝန်ကြီးဦးတင်ထွန်းနိုင်ငံခြားရေးဝန်ကြီးဌာနဝန်ကြီးဦးကျော်ငြိမ်ပြည်ထရေးဌာနဝန်ကြီးဦးတင်ဗန္ဒာရေးနဲ့ခွန်တော်ဌာနဝန်ကြီးဦးပါကျန်းတရားရေးဌာနဝန်ကြီး
သခင်တင်စိုက်ပျိုးရေးနဲ့ကျေးလက်စီးပွားရေးဌာနဝန်ကြီးဘိုဖိုကွန်ပြည်နယ်ထူထောင်ရေးဝန်ကြီးဌာနဝန်ကြီးဦးမြဟင်းသဒအမျိုးသားစီမံရေးဌာနဝန်ကြီးဦးညွတ်ထွန်းပြန်ကြားရေးဌာနဝန်ကြီးဦးအိုကြီးကုသရေးဝန်ကြီးနဲ့ထောက်ပံ့ရေးဌာနဝန်ကြီးမန်ဝင်းမောင်စက်မှုလက်မှုနဲ့လုံသမားဌာနဝန်ကြီးဦးထွန်းမြင့်ရှမ်းပြည်နယ်ဌာနဝန်ကြီးစောဆန်ဖိုးသိန်းကရင်ပြည်နယ်ဌာနဝန်ကြီးစမားထူဝါစင်ဝါနောင်ကချင်ပြည်နယ်ဌာနဝန်ကြီးစက်ဝနာကရင်နီပြည်နယ်ဌာနဝန်ကြီးဦးဝမ်းသူမောင်ချင်းရီဌာနဝန်ကြီးဘိုစိန်မန်ဌာနလက်ကမ်းရှိဝန်ကြီးတို့ဖြစ်ကြပါတယ်လွတ်လပ်ရေးနေ့မှာအောင်စည်တည်းလိုဥရန်ချီတဲ့လွတ်လပ်ရေးကြီးညာစာတန်းကိုထုတ်ပြန်ကြီးညာလိုက်ပါတယ်။ဤချိန်မှာစာ၍ငါတို့၏မူလအပိုင်ဖြစ်သောလုံးဝလွတ်လပ်ရေးကိုငါတို့ပြန်ယူပြီးတိုင်းသားပေါင်းတို့သွေးစည်းညီညွတ်လျက်အခွင့်အရေးအစဉ်တန်းတူညီသည့်ပြည်ထောင်စုသမ္မတနိုင်ငံတော်ကြီးကိုတည်ထောင်ပြီးလို့လည်းကြီးညာကြွေးကြော်လိုက်ပါတယ်။သမ္မတဆက်ရွှေတိုက်ရဲ့တဝင်လာဝင်ကြီးချုပ်တခင်နုရဲ့တဝင်လွာဒူဝင်ကြီးချုပ်ဘိုလဲရရဲ့တဝင်လာတို့ကိုလည်းဖတ်ကြားကြေညာလိုက်ပါတယ်သမရာကြီးရဲ့တဝင်လောင်းမှာယခုကျွန်ုပ်တို့လက်ဆုပ်လက်ကင်အပိုင်ရရှိပြီဖြစ်သောလွတ်လပ်ရေးစုထူးမင်္ဂလာကြီးတီကလက်လက်ဆွဲကင်၍အင်အားချင်းပြိုင်ကအကြမ်းဖက်မှုဖြင့်ရရှိသောလွတ်လပ်ရေးစုကြီးမဟုတ်မှု၍ဖြစ်တဲ့နိုင်ငံနဲ့မိသင်ကားဖြစ်သူရောက်ကြသည်နှင့်ချစ်ကြည်လေးမြတ်စွာစိတ်ဆက်ညီနိုင်၍ရရှိရသောလွတ်လပ်ရေးမင်္ဂလာစုကြီးပင်ဖြစ်တော်သည်လို့ဖော်ပြခဲ့ပြီးဝန်ကြီးချုပ်ရဲ့တဝင်လောင်းမှာယခုကျွန်ုပ်တို့၏နိုင်ငံတော်ကြီး၌လူမျိုးရေးအဖြစ်၎င်းလူမျိုးစုအဖြစ်၎င်းနိုင်ငံရေးအဖြစ်၎င်းတူးချင်းအဖြစ်၎င်းမငြိမ်ညွတ်မှုများမသင့်တင့်မှုများရှိဝဲမလိုပြီကျွန်ုပ်တို့၏ဇာတိဖြစ်သောဤနိုင်ငံတော်ကြီး၏အကျိုးကိုရှေ့ရှု၍ပြည်ထောင်စုနိုင်ငံတော်သူနိုင်ငံသားတို့အားကိုကျိုးကိုမငဲကွက်ဘဲညီညွတ်ကြရန်နှင့်ကြိုးပမ်းကြရန်ယခုကျွန်ုပ်တို့ကတိုက်တွန်းနှိုးဆော်အပ်ပါသည်လို့ကြွေးကြော်ဖော်ပြထားပါသည်ဒူဝင်ကြီးချုပ်ဘိုလဲရကတော့သူရဲ့တဝင်လာတွင်မှာနိုင်ငံတော်ရဲ့တစ္ဆာကိုစောက်သည့်ရိုသေရေးနဲ့ပတ်သက်ပြီးအကယ်၍နိုင်ငံတော်ရှိလက်ဝဲအင်အားစုတို့တညီတညွတ်တည်းရှိပါကပျောက်မြောက်အောင်မြင်ရန်မကွာလှမ်းလာတော့သောဆိုရှယ်လစ်ဝါဒကြီးအတွက်ဆောင်ရွက်ကျင့်သုံးကြခြင်းသာလျှင်နိုင်ငံတော်၏တစ္ဆာကိုစောက်သည့်ရိုသေသည့်မိသတိလိုအနက်ဖွင့်ဖော်ကျူးသွားပါသည်။တိုင်းပြည်ပြည်ပြုလွတ်တော်ယာယီပါလီမန်မှလည်းသမ္မတကြီးနဲ့ဝန်ကြီးစုတို့ကမေကွန်းစကားတွေပြောကြကြပါတယ်။သမရာကြီးဆက်ရွေးတိုက်ကအစိုးရရဲ့ဝါရလန်းစင်နဲ့ပတ်သက်ပြီးရှင်းလင်းမိကြရမှာမြန်မာပြည်ထောင်စုတွင်အရင်းရှင်ဝါရကိုပိတ်ပင်ပယ်ဖျက်၍နိုင်ငံတော်၏လုပ်ငန်းဆောင်တာဝဝကိုတိုင်းသူပြည်သားများကသာပိုင်ဆိုင်ခွင့်ရှိသောဆိုရှယ်လစ်နိုင်ငံတည်ဆောက်ရန်ဖြစ်ပေတယ်ဆိုပြီးအတိအလင်းဖော်ပြသွားသလိုဤပြည်ထောင်စုမြန်မာနိုင်ငံတွင်ရှိရှိသမျှသောနိုင်ငံသားများသည်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတွင်ပါရှိသည့်အတိုင်းတဦးနဲ့တူအခွင့်ရေးချင်းတူညီကြစီလို့လေသမရရဲ့အာဏာဆက်ကိုကျင့်သုံးပြီးထုတ်ပြန်ကြေညာသွားပါတယ်ဒွန်ဆန္နာသရောင်းစာဖះကျုံကြောင်းကျုံတင်ချီတို့ကိုလည်းယနေ့မှစ၍ရှေ့မင်းမင်းတို့၏အာဏာဆက်ကိုကျွန်ုပ်ပယ်ဖျက်၍ထိုသူတို့၏သဘောတိုင်လှုပ်လှုပ်သောအလုံးမျိုးစုံကိုလွတ်လပ်စွာလုံးကိုင်နိုင်ကြစီလို့အမိန့်ချမှတ်ကြေညာလိုက်ပါတယ်နိုင်ငံတော်ဝန်ကြီးချုပ်သခင်နှုကလည်းလွတ်လပ်ရေးမေခွန်းကြီးကိုတခဏနာပြောပြီးကျွန်တော်တို့တွေဟာဒီနေ့ကစပြီးနိုင်ငံလွတ်လပ်ရေးတစ်ခုတည်းကိုသာရှာတာမဟုတ်ပါဘူးပြည်ထောင်စုမြန်မာနိုင်ငံတိုင်းသားအလုံးရဲ့စီးလုံးမှုကိုပါထက်ချက်မကွာယာချင်းဖြစ်ပါတယ်လို့အနက်အဓိပ္ပာယ်ဖွင့်ဆိုလိုက်ပါတယ်လွတ်လပ်ရေးကြောက်တိုင်အုတ်မြစ်ချပွဲကိုလည်းလွတ်လပ်ရေးနေ့မှာပဲပြုလုပ်ခဲ့ပြီးဝန်ကြီးချုပ်သခင်နုကအုတ်မြစ်ချပွဲမိကွန်းပေးခဲ့ပြန်ပါတယ်လွတ်လပ်ရေးကြောက်တိုင်အုတ်မြစ်ချပွဲထဲမှာတော့ယနေ့ရရှိတဲ့လွတ်လပ်ရေးဟာအသင်းအဖွဲ့တစ်ခုတည်းရဲ့လွတ်လပ်ရေးမဟုတ်ပါပြည်သူရဲဘော်ဆိုရှယ်လစ်ကွန်မြူနစ်လူငယ်အမျိုးသမီးတောင်သူလယ်သမားအလုပ်သမားစီယုံသမဂ္ဂအစရှိတဲ့အသင်းအဖွဲ့အစည်းအဝေးကကိုဆိုင်ရာနယ်နိမိတ်တွင်မှနေ၍နယ်ချဲ့ကြီးကိုဝိုင်းဝန်းတိုက်ခိုက်ခဲ့ကြတာကြောင့်ရရှိလာတဲ့လွတ်လပ်ရေးဖြစ်တဲ့အတွက်ယခုလွတ်လပ်ရေးဟာပြည်သူရဲဘော်ဆိုရှယ်လစ်ကွန်မြူနစ်လူငယ်အမျိုးသမီးတောင်သူလယ်သမားအလုပ်သမားအစည်းအဝေးသမဂ္ဂအစရှိတဲ့များမြောင်လှစွာသောအသင်းအဖွဲ့အလုံး၏လွတ်လပ်ရေးဖြစ်တယ်လို့ဖွင့်ဟပြောဆိုသွားပါတယ်မျိုးမျိုးနယ်နယ်တွေမှာလည်းလွတ်လပ်ရေးအောင်ပွဲသဘင်တွေကျင်းပစီခဲ့ပါတယ်လွတ်လပ်သောမြန်မာနိုင်ငံတော်ရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကလည်းဝန်ကြီးချုပ်တခင်နုအဆိုအရလက်ဝဲမျိုးစေ့တွေမြောက်များပါရှိသလိုဒီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအုတ်မြစ်ကြီးပေါ်တည်ဆောက်မဲ့မြန်မာနိုင်ငံတော်ကြီးဟာလက်ဝဲဘက်ကိုရိတ်နေတဲ့နိုင်ငံတော်ပါလို့တော်တော်စောစောကလေးကကြွေးကြော်ထားပြီးဖြစ်ပါတယ်နိုင်ငံတော်သမ္မတကြီးရဲ့လွတ်လပ်ရေးနေမိကွန်ဘိုးလဲရရဲ့
လွတ်လပ်ရေးနေတဝင်လှော်တွေကလည်းဆိုရှယ်လစ်နိုင်ငံတော်အဖြစ်ချီတက်ရေးစီဦးတည်နေတာတွေ့ရပါတယ်။နူးအတလီစာချုပ်စေဆက်ယူခဲ့ရတဲ့လွတ်လပ်ရေးနဲ့တီထောင်ခြင်းနဲ့ဆိုတဲ့ဆိုရှယ်လစ်နိုင်ငံတော်ဟာဘလို့အသွင်ပေါ်လာမယ်ဆိုတာတော့ဆက်လက်ကြည့်ကြဖို့ပဲဖြစ်ပါတယ်။ဗမာပြည်ကွန်မြူနစ်ပါတီကဒီလွတ်လပ်ရေးဟာနိုင်ငံရေးအဖြစ်လွတ်လပ်တော့လေစီးပွားရေးအဖြစ်မလွတ်လပ်သေးကြောင်းစီးပွားရေးလွတ်လပ်မှုအတွက်ပါဆက်လက်တိုက်ပွဲဝင်ကြရအောင်မည်ဖြစ်ကြောင်းသတိပေးနှိုးဆော်ပါတယ်။လွတ်လပ်ရေးရကစားဗမာနိုင်ငံချင်းနေလွတ်လပ်ရေးကြေညာနိုင်နိုင်ပြီမဲ့လွတ်လပ်ရေးရကစားဗမာနိုင်ငံချင်းနေဟာလွတ်လပ်ရေးနဲ့အတူအခက်အခဲပေါင်းစုံအကြက်တဲပေါင်းစုံပိပခါပေါင်းစုံနဲ့ကပ်ပါလာခဲ့ပြီးဇင်လေးစရာနေထားဖြစ်ပါတယ်။စီးပွားရေးရာကြည့်မယ်ဆိုရင်လည်းလွတ်လပ်ရေးကြေညာဖို့အကျွေးနဲ့စခဲ့ရသလိုဖြစ်ပါတယ်။နူအဒလီစာချုပ်ရပြန်ပေးပါမယ်သဘောတူပါတယ်လို့အာမဘန်ဒီခံရရတဲ့အကျွေးကဗြိတိရှ်ကိုပေးဆက်ရန်ကျပ်ငွေ35ကရေ6သန်းအမေရိကန်ကိုပေးဆက်ရန်ဒေါ်လာ5သန်းဗြိတိရှ်တို့မြန်မာနိုင်ငံကိုကိုလိုနီပြုအုပ်ချုပ်ဖို့ခေါ်ယူခံရခဲ့ကြတဲ့အိန္ဒိယနဲ့ပါကစ္စတန်သားအမှုရန်ရာတန်းတွေအတွက်ပင်စင်လာစာဖြစ်ပေးဖို့ကတနည်းအားဖြင့်ကိုလိုနီပြုကကျွေးကကျပ်ငွေ6ကရေ9သန်းဖြစ်ပါတယ်။ဗမာပြည်ကြီးကိုနှစ်ပေါင်း120လောက်ကျုံပြူသွေးဆုပ်အမြတ်ထုတ်လာခဲ့ကြတဲ့သူတွေစီကအယောရဖို့နေနေသသာသွေးဆုပ်ခဲ့ကြသူတွေရဲ့အရင်းဤလုပ်ငန်းကိုင်ခန်းတွေကိုဗမာနိုင်ငံအစိုးရကလိုအပ်သလိုအရေးယူဆောင်ရွက်မယ်ဆိုရော်ကြီးပေးပါမယ်လို့တောင်းကတိခံစာချုပ်ထားရပါတယ်။အဲ့ဒီအရင်းဤကလည်းကျပ်ငွေကတိ60ကျော်ရှိပါတယ်။လွတ်လပ်ရေးကြေညာတဲ့အချိန်မှာဗမာပြည်ရဲ့လူဦးရေဟာ18သန်းကျော်ရှိပြီးကလားကသသန်းကျော်ရှိပါတယ်။အဲ့ဒီကလားသသန်းကျော်ဟာနေရှေ့ဗြိတိရှ်တို့ကိုလိုနီပြုတ်သွေးဆုပ်ဖို့1908ခုနှစ်ကနေ1929ခုနှစ်တွင်ဆွဲသွင်းလာတာကိုလက်ခံခဲ့ရတဲ့အရေးအတွက်ပဲဖြစ်ပါတယ်။လေယာစိုက်ပျိုးရေးကိုပဲခြေခံရတဲ့နိုင်ငံဖြစ်တဲ့အတွက်90ရာခိုင်နှုန်းကျော်ဟာကြီးလက်တော်ရော်နေလေသမားများဖြစ်ကြပါတယ်။လေမြေ19သန်းခွဲကျော်ရှိပါတယ်။အဓိကစပားစိုက်ပျိုးတဲ့ခရိုင်ဒီစကြိတ်73ခုမှာ50ရာခိုင်နှုန်းဟာမြေရှင်ကြီးများပိုင်မြေတွေဖြစ်ပါတယ်။အဲဒီမြေရှင်ပိုင်မြေတွေကိုကြည့်လိုက်ရင်50ရာခိုင်နှုန်းဟာချစ်တီးပိုင်မြေတွေဖြစ်ပါတယ်။ဗမာပြည်ကြီးဟာ1942ကနေ1945ခုနှစ်သုံးနှစ်တွင်မှာကိုအကြီးကျယ်စစ်ဘေးစစ်တမ်းနှစ်ကြော့ပြန်ခံထားရပါတယ်။ဂျပန်နေဝင်လာကစားကဘုံကျဲတက်ခိုက်ပြီးဝင်လာတာခံခဲ့ရသလိုအင်္ဂလိပ်တွေပြန်ဝင်လာတော့လည်းကြီးကျယ်ဘုံကျဲတက်ခိုက်ပြီးဝင်လာတာခံခဲ့ရပါတယ်။ဂျပန်နေဝင်တုန်းကအောင်မြင်စွာဆုတ်ခွာရဲဆိုတဲ့ကိုလိုနီအင်္ဂလိပ်တွေဟာအရေးကြီးလန်ဒရာမှန်သမျှကိုချိုးဖျက်ရေနံတွင်းတပ်ထုတွင်းတွေကိုလည်းဆိတ်ရှိလက်ရှိရိုက်ချိုးဖျက်သွားကြသလိုဂျပန်ဖက်စစ်များမရှုမလားဆုတ်ခွာထွက်ပြေးရတော့လေလန်ဒရာမှန်သမျှချိုးဖျက်မြေထားလန်းနဲ့ယထာကောင်းတွဲတွေကိုပါဖျက်ဆီးသွားကြပြန်ပါတယ်။နေချေဗြိတိရှ်နဲ့ဖက်စစ်ဂျပန်တို့ရဲ့အဝင်ဖျက်အထွက်ဖျက်နှစ်ကြော့ပြန်ဖြစ်စီမြေလံပြစ်ခဲ့ခြင်းကိုမရှုမလားခံခဲ့ရတဲ့မြန်မာပြည်ကြီးဟာကြည်မကောင်းမြင်မကောင်းဒဏ်ရာဒဏ်ချက်တွေနဲ့ဖြစ်ပါတယ်။လမ်းပန်းဆက်သွယ်ရေးနေတဲ့အရေးကြီးလန်ဒရာများချိုးဖျက်ခံရတဲ့အတွက်မကောင်းပါ။စကိုင်းဒရာ၊ဂုတ်ထိတ်ဒရာ၊စစ်တောင်းဒရာများချိုးဖျက်ခံရပါတယ်။မြေထားလန်းနဲ့ယထာကောင်းတွဲများစုဟာလည်းပျက်စီးနေပါတယ်။အဖျက်ခံရတဲ့ရေနံတွင်တပ်ထုတွင်များဟာလည်းပြေဝါပြန်လဲထုတ်ယူတုံးချနိုင်ခြင်းမရှိသေးပါဘူးနိုင်ငံရေးရကြည့်မယ်ဆိုရင်လဲလွတ်လပ်ရေးကြေညာနိုင်တာကလွယ်လို့အရေးကြီးဆုံးအမျိုးသားသွေးစည်းညူရေးဟာပြိုကွဲနေပါတယ်ကာလာယာဖာစာပလာကြီးတွင်မှာကိုနိုင်ငံရေးသဘောထားနိုင်ငံရေးအမြင်ယူဆတွေမတူညီနိုင်ရသလိုခိုင်ခနာအုပ်စုပြိပခါတွေခြေခံကြကြဖြစ်တည်နေပါတယ်အထူးသဖြင့်ဆိုရှယ်လစ်နဲ့ပြည်သူရဲဘော်ပြိပခါဖြစ်ပေါ်တည်ရှိနေပါတယ်လွတ်လပ်ရေးအတွက်ဆန်းစပ်တမန်ဂျိုးပန်အာထုတ်ခဲ့ကြသူတွေအများစုဟာအာနာဝင်းဝိုင်းရဲ့ပြင်ပကန့်ထုတ်ထားခြင်းကိုခံရပါဗျ။နေချက်အင်္ဂလိပ်မောင်းထုတ်ရေးဖက်စစ်ဂျပန်တော်လှန်ရေးတွေမှာဘယ်တုန်းကမှရှေ့ဆုံးကမရှိခဲ့တဲ့သူတွေဟာခေါင်းပေါင်းစားတထောင်ထောင်နဲ့အစိုးရအဖွဲ့တွင်မှနေရာယူထားကြပါဗျ။အစိုးရအဖွဲ့တွင်မှအဓိကအသာစီးရထားတာကဆိုရှယ်လစ်တွေဖြစ်ပါတယ်။လွတ်လပ်ရေးပေါ်မှာကိုအာနာရဖက်စပလာကြီးကလုံးဝလွတ်လပ်ရေးတင်ပြကြပြလွတ်လပ်ရေးလို့ခံယူပြီးကွန်မြူနီကမ္ဘာကတော့နိုင်ငံရေးရလွတ်လပ်ပြီမဲ့စီးပွားရေးရမလွတ်လပ်သေးကိုလိုနီနှောင်ကျိုးတဲထားသမျှကိုအပီးပိုင်ဖျက်တော့ပြဖို့လိုသေးတယ်လို့ဆိုပါတယ်
ခရွန်ဘီမြစာချုပ်လက်ယာဖရီမင်းစာချုပ်နဲ့နူအတလီစာချုပ်ပါချက်လက်တွေကိုထောက်ပြပါတယ်နိုင်ငံတော်ပုံစံကလည်းပြည်တော်စုနိုင်ငံတော်လို့ခေါ်ပေမဲ့ပြည်တော်စုတွေပါပြည်နယ်များကိစ္စနယ်နိမိတ်သမိုင်းရေးကိစ္စရှင်းရှင်းလင်းလင်းမသတ်မှတ်ရသေးပါအကြံပြင်အဖြစ်ရှမ်းများအတွက်ရှမ်းပြည်နယ်နဲ့ကချင်များအတွက်ကချင်ပြည်နယ်သာရှိနေပြီးမွန်နှင့်ရခိုင်အတွက်ပြည်နယ်မရှိပါရှမ်းပြည်တိုင်းရခိုင်တိုင်းသားဖြစ်တာသတ်မှတ်ထားပါတယ်။ချင်းကိုလည်းဝိရိတာတိုင်းဖြစ်တာသတ်မှတ်ထားပါတယ်။ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေကကရင်များအတွက်ကော်တူလီအထူးဒေသဖွဲ့စည်းပေးထားပေမဲ့နယ်နိမိတ်ကိစ္စရှင်းရှင်းလင်းလင်းပြည့်ပြည့်သားသားသတ်မှတ်နိုင်မှုမရှိသေးပါ။ကရင်ပြည်နယ်၊ကယားပြည်နယ်ကတော့ရှေးဘက်မှာမင်းများလက်ထက်ကပဲမြန်မာအင်္ဂလိပ်စာချုပ်ကို1885ခုနှစ်ဇွန်လ22ရက်နေ့မှာလက်မှတ်ရေးထိုးပြီးကိုယ်ပိုင်အုပ်ချုပ်ရေးနဲ့တီးခြားရည်တည်စီခဲ့တဲ့ပြည်နယ်ဖြစ်ပါတယ်။ကရင်၊မွန်၊ရခိုင်များအတွက်တည်ကြသောပြည်နယ်များမရှိသေးပါ။ကာကွယ်ဘက်ကနေကြည့်မယ်ဆိုရင်လည်းလွတ်လပ်ခါစားမြန်မာနိုင်ငံတော်ကြီးမှာဗြိတိရှားရဲ့စစ်မရှင်ဖွဲ့ကိုဆက်လက်လက်ခံထားရပါတယ်။နူအဒလီစာချုပ်ရာဒနတဟာယဝင်များရဲ့စစ်လေရင်ရေရင်များဝင်ထွက်စိုက်ကပ်နားခုခွင်ကိုခွင့်ပြုလက်ခံထားရပါတယ်။ကာကွယ်ဝင်ကြီးဖြစ်ဘိုးလေးရကတာဝန်ယူထားပြီးတပ်မတော်တစ်ခုလုံးရဲ့စစ်ဦးစီးချုပ်ကတော့ဗိုလ်ချုပ်စမိတ်တွန်ဖြစ်ပါတယ်။ဒုတိယစစ်ဦးစီးချုပ်ကဗိုလ်မှူးချုပ်စောကြာတို့ဖြစ်ပါတယ်။စစ်ထောက်ချုပ်ကဗိုလ်မှူးကြီးစောတွန်နေဖြစ်ပြီးဗိုလ်မှူးချုပ်စောချစ်ခင်ဒုဗိုလ်မှူးကြီးစောလေတာဒုဗိုလ်မှူးကြီးစောအောင်နဲ့ဒုဗိုလ်မှူးကြီးစောအောင်စိန်တို့လိုကရင်မျိုးသားတပ်မတော်ရရှိကြီးများလည်းတပ်မတော်တွေမှာရှိကြပါတယ်။ဒုဗိုလ်မှူးကြီးဇေယဒုဗိုလ်မှူးကြီးရဲထွန်းဒုဗိုလ်မှူးကြီးကျော်စောတို့လိုရဲဘော်သုံးကြီးဝင်ကွန်မြူနစ်ပါတီဝင်တပ်မတော်ရရှိများကလည်းတပ်မတော်တွေမှာတရားဝင်ရှိကြသလိုဘိုးစိန်တင်ဘိုးသက်ထွန်းဘိုးမင်းတင်ဘိုးသိန်းဘိုးလာမော်ဘိုးရဲမောင်ဘိုးအောင်မြင့်ဘိုးအေးဖေစားတဲ့ကွန်မြူနစ်ပါတီဝင်တပ်မတော်ရရှိများဟာလည်းတပ်မတော်ရဲ့တရင်သီးသီးမှာရှိကြပါတယ်ဘိုးမှူးချုပ်အောင်သိန်းကတောင်ပိုင်းတိုင်းတိုင်မှုဖြစ်ပြီးဘိုးမှူးချုပ်နေဝင်းကမြောက်ပိုင်းတိုင်းတိုင်မှုဖြစ်ပါတယ်လွတ်လပ်ရေးကျင်ညာကာသချိန်မှာတပ်မတော်တွေမှာဗမာသနက်ကင်တရင်6ခုရှိပါတယ်။ကရင်သနက်ကင်တရင်3ရင်၊ချင်းသနက်ကင်တရင်2ရင်၊ကချင်သနက်ကင်တရင်3ရင်နဲ့ဂေါ်ရခါသနက်ကင်တရင်1ရင်လည်းရှိပါတယ်။အဲ့ဒီချိန်မှာတပ်မတော်တွေကမဟုတ်တဲ့တခြားလက်နက်ကင်တပ်ဖွဲ့များလည်းတရားဝင်တည်ရှိနေပါတယ်။အဲ့ဒါတွေကတော့ဗြိတိရှားလက်ထက်ကလေးကဖွဲ့ထားခဲ့ပြီးဖြစ်တဲ့ကရင်စစ်ရဲတပ်များလိုအပ်ရင်အင်္ဂလိပ်ကိုတော်လှန်ဖို့ရည်ရွယ်ဖွဲ့စည်းထားခဲ့တဲ့ပြည်သူရဲဘော်တပ်ဖွဲ့များတပ်မတော်အတွက်လိုအပ်ရင်တိုးချဲ့ဖွဲ့စည်းနိုင်ရန်ရည်ရွယ်ပြီးဖွဲ့စည်းထားခဲ့တဲ့တောင်ကျမ်းမှုနေနေရေးတပ်ဖွဲ့ဝင်များနဲ့ KNU ကဖွဲ့စည်းထားတဲ့ KNDO တပ်ဖွဲ့များမုံမျိုးသားများကဖွဲ့စည်းထားတဲ့ MNDO တပ်ဖွဲ့များစော်ဘွားများရဲ့ကပိုက်ဆောင်တပ်ဖွဲ့တွေဖြစ်တဲ့ရှမ်းပလိတ်များဖြစ်ကြပါတယ်။တောင်ကျမ်းမှုနေနေရေးတပ်ကနေပြည်တော်စုစစ်ရဲတပ် UNB ဖြစ်လာတဲ့အခါမှာအဲ့ဒီ UNB တရင်တွေကလည်းပြည်သူရဲဘော်များပါဝင်နေခဲ့ပါတယ်လွတ်လပ်ရေးမကြေညာနိုင်ငံတွေကဗမာပြည်ဒေသသီးသီးမှာရက်တီလှုပ်ရှားနေကြတဲ့အင်အားစုများလက်နက်ကင်တပ်ဖွဲ့များလည်းဗမာပြည်လွတ်လပ်ရေးကြေညာပြီးစချိန်မှာအခိုင်အမာတည်ရှိနေပါတယ်အဲ့ဒါတွေကတော့အလန်နီတက်တက်နီရခိုင်ကွန်မြူနဲ့ရခိုင်လူငယ်စည်းရုံးနဲ့မူဂျာဟစ်များဖြစ်ကြပါတယ်သခင်ဆိုးရဲ့အလန်နီပါတီနဲ့အလန်နီပါတီတပ်ဖွဲ့ဝင်များဟာ1946ခုနှစ်ကမတရားသင်ကျင်ညာခံရပြီးဗိုလ်ချုပ်အောင်ဆန်းကြားပြတ်ဆိုရလက်ထက်မှာမတရားသင်မှရုပ်သိမ်းပေးခဲ့သေးပေမဲ့မကြမီပါပဲမတရားသင်ဖြစ်ဆက်လက်ထုတ်ပြန်သတ်မှတ်ခြင်းပြန်လည်ခံရကဖျားဖို့နဲ့တဝိုက်မှာရက်တီလှုပ်ရှားနေခဲ့ကြပါတယ်။တဏီများကပြင်းမနာနဲ့ရခိုင်ကွန်မြူနစ်များကတန်တွဲနဲ့ဦးစိန်တာဘုံပေါက်တာကျော်တို့ရဲ့ရခိုင်လူငယ်စည်းရုံးကရခိုင်တောင်ပိုင်းနဲ့အဘရူကာဆင်ခေါင်းဆောင်နဲ့မူဂျာဟစ်များကရခိုင်မြောက်ပိုင်းဘူးသီးတောင်မောင်းတော့နယ်တို့မှာတည်တည်လှုပ်ရှားနေကြပါတယ်။ဗမာပြည်ရဲ့လွတ်လပ်ရေးကြေညာပြီးသားခြေနေကိုချုပ်ကြည့်မယ်ဆိုရင်ဗမာပြည်ဟာဗြိတိရှားနှစ်ချက်သမားများရဲ့နှစ်ပေါင်း150ကျော်ကြာကိုလိုနီပြုသွေးဆုပ်ခြင်းကိုရရဆက်ဆက်ခံခဲ့ရတဲ့ပြင်ဒုတိယကမ္ဘာစစ်ကြီးရဲ့စစ်ဘေးစစ်တမ်းကိုလည်းထပ်ဆင့်ခံစားခဲ့ရတဲ့အတွက်ဗပောင်းဆုံးရှုံးနိမ့်နှင်နာမှုတွေကြီးမားများပြားလာပါတယ်။အမျိုးသားသွေးစည်းညီညွတ်မှုကိုအခိုင်အမာတည်ဆောက်ပြီးတိုင်းပြည်ပြန်လည်ထူထောင်ရေးကိုဥတည်လှုပ်ဆောင်ရမယ်စာအမျိုးသားသွေးကွဲမှုတွေကိုရင်ကြားမစေနိုင်ဘဲ
ရိပခါလောင်စာတွေကဒူးနေတယ်နဲ့တရှိနေပါတယ်။နေချက်စန့်ကျင်ရေးဖက်စစ်တော်လှန်ရေးတွေမှာရှေးရန်ခန်းကဥဆောင်ခဲ့သူများစုဟာဘေးကိုရောက်နေကြပြီးဗြိတိရှ်နေချက်သမားများကယုံကြည်ကြည်အာဏာလွှဲပြောင်းပေးရတာကိုရယူလက်ခံခဲ့သူတွေအများစုကြီးဟာဂိုင်းကနာစိတ်ကြီးမားသူတွေခင်မီအောင်လက်ဝဲကိုအော်ပြီးလက်ရကိုသွားခြင်းနဲ့လက်ရသမားကြီးတွေဖြစ်နေတာကိုတွေ့ရပါတယ်။အာဏာရဖာစာပါလာဖွဲ့ကြီးတွင်မှဂိုင်းကနာပရိပခာလက်ဝဲလက်ရပရိပခာတွေအုံနဲ့ကျင်းနဲ့တည်ရှိနေပါတယ်။ဖြစ်တည်ပေါ်ပေါက်လာတဲ့အစိုးရဖွဲ့ကိုကြည့်မယ်ဆိုရင်လည်းအခြေခံမတူညီသူတွေကိုဆွဲစုဆက်ထားတာတွေ့ရမယ်ဖြစ်ပါတယ်။ဖာစာပါလာကွန်မြူနစ်ညီညွတ်ရေးတိဆောက်ရေးတစ်ဖက်သက်ဖျက်သိမ်းငင်းပယ်ထားခြင်းခံရပြီးဖာစာပါလာတွေမှာဆိုရှယ်လစ်တို့ကတာစီရထားပါတယ်။ဆိုရှယ်လစ်စနစ်ကိုသွားမယ်လို့အတိလင်ကြွေးကြော်ထားပါတယ်။ပြည်ထောင်စုနိုင်ငံတော်ဖြစ်ကြွေးကြော်ထားပေမယ့်အခြေခံပြည်ထောင်စုဖွဲ့စည်းပုံပုံစံနဲ့ပတ်သက်ပြီးကိုပဲမကြည်လည်မှုတွေရှိနေသလိုပြည်ထောင်စုတွင်ရှိလူမျိုးစုချို့ရဲ့ကန့်ကွက်မှုမကျေနပ်မှုစောရကားတက်မှုတွေအစကတည်းကတည်ရှိဖြစ်ပေါ်နေခဲ့ပါတယ်။ပြည်တွင်းနိုင်ငံအင်အားစုတွေအားလုံးရဲ့အနေအထားကိုကြံ့ဖြင့်ခြုံငုံကြည့်မယ်ဆိုရင်အာဏာရဖဆပလာကြီးနဲ့တူတည်ရှိနေကြတဲ့နိုင်ငံရေးပါတီဖွဲ့စည်းသမဂ္ဂများလည်းစင်ပြိုင်တည်ရှိနေတာတွေ့ရပါတယ်။တိုင်းရင်းသားလူမျိုးစုအဖွဲ့အစည်းအသင်းပင်းနေထဲမှာတော့အာနာယဖဆပလာနဲ့အတူရက်တဲ့အဖွဲ့အစည်းအသင်းပင်းနဲ့ဖဆပလာကိုဆန့်ကျင်ပြီးအတိုက်ခံဖြစ်ရက်တည်တဲ့အဖွဲ့အစည်းအသင်းပင်းနှစ်ပိုင်းကွဲပြားနေရတွေ့ရပါတယ်။အတိုက်ခံသဘောနိုင်ငံအင်အားစုတွေထဲမှာဗမာပြည်ကွန်မြူနစ်ပါတီဟာအင်အားကြီးဆုံးနဲ့ဩဇာကြီးဆုံးဖြစ်ပါတယ်။နိုင်ငံရေးအစဉ်လာရအမြင့်ဆုံးဖြစ်သလိုပါတီသဏ္ဍာန်ရလည်းသဏ္ဍာန်အရင်ဆုံးဖြစ်ပါတယ်။အာရာယဖဆပလာကြီးနဲ့တူရက်တီတရှိနေတဲ့နိုင်ငံရေးအဖွဲ့အစည်းတွေတွင်မှာတော့ကွန်မြူနစ်လိုလားသူတွေရှိနေတဲ့အထိနိုင်ငံရေးဩဇာကြီးမာလာပါတယ်။ကွန်မြူနစ်ပါတီရဲ့နိုင်ငံရေးအရှိန်ဩဇာကိုအတိမတ်မပြည့်ရင်ဖြစ်တဲ့အတွက်နိုင်ငံတော်ဝန်ကြီးချုပ်သခင်နူးကတော့ဖဆပလာတွေကအမတ်10ဦးလောက်ကိုအထွက်ခိုင်းအဲ့ဒီနေရာတွေမှာကွန်မြူနစ်တွေနဲ့အစားထိုးရွေးချယ်သခင်တန်းထွန်းကိုအတိုက်ခံခေါင်းဆောင်ဖြစ်တင်မြောက်ပြီးလွတ်တော်တွင်ပါဝင်နိုင်အောင်စဉ်းစားစိတ်ကူးမှုတယ်လို့ဆိုပါတယ်ဒါပေမဲ့အဲ့ဒီချိန်ကသခင်နုဟာနိုင်ငံတော်အစိုးရအဖွဲ့ရဲ့ဝန်ကြီးချုပ်ဆိုပေမဲ့ပါတီလက်ကမ်းမရှိတဲ့သတိပုဂ္ဂလသာဖြစ်နေပြီးဖာစာပလာကြီးအတွင်းမှာအင်အားများဆုံးဟာဆိုရှယ်လစ်တွေဖြစ်နေပါတယ်အာဏာရအဖွဲ့စည်းချက်မှာအင်အားကြီးဆုံးဆိုရှယ်လစ်များဟာသူတို့အာဏာကိုကန့်လှုပ်နိုင်ဆုံးအဖွဲ့စည်းကကွန်မြူနစ်ပါတီဆိုတာရှင်းရှင်းလင်းလင်းသိမြင်ထားပြီးတခြားလုံးလဲသူတို့ရရှိထားတဲ့အာနာလက်နက်ကိုထိထိမိမိစုပ်ကိုင်အသုံးချခဲ့ပါတယ်။ဖာစာပါလာကွန်မြူနစ်ပရိပခါဆိုတာအနှစ်သာရအဖြစ်ကွန်မြူနစ်ဆိုရှယ်လစ်ပရိပခါသာလင်ဖြစ်ပါတယ်။ဗြိတိရှ်ကိုလိုနီသမားများလက်အောက်ကဖက်စစ်ဂျပန်များလက်အောက်လုံးကဂျုံပြုနေသူနယ်ချက်များကိုစန့်ကျင်တော်လှန်ပြီးတိုင်းပြည်ကြီးတစ်ခုလုံးရဲ့လွတ်လပ်ရေးအတွက်ဥတီဂျိုပန်လှုပ်ရှားခဲ့ကြတဲ့နိုင်ငံရေးအင်အားစုများဟာအထူးသဖြင့်ကွန်မြူနစ်ဆိုရှယ်လစ်များဟာလွတ်လပ်ရေးကိုရရှိအောင်ဘလူနီးနဲ့အားထုတ်ကြမလဲလွတ်လပ်ရေးမဟုတ်ဘူးစီဘယ်လန်းနဲ့တွားကြမလဲဆိုတဲ့အခြေခံပေါ်မှာမတူခြားတဲ့အမြင်အယူဆသဘောထားတွေနဲ့ပြိပခါတွေပေါ်ပေါက်ခဲ့ကြပါတယ်နိုင်ငံရေးပြိပခါတွေကြားထဲမှာဂိုင်းကနာပြိပခါပုဂ္ဂိုလ်ရေးပြိပခါတွေလည်းစင်ပွားဖြစ်တည်ပေါ်ပေါက်ခဲ့ရပါတယ်ဗြိတိရှ်နေချက်သမားများကဗမာပြည်လွတ်လပ်ရေးကိုကြေညာခွင့်ပြုပြီးနူအတလီစာချုပ်နဲ့ဗမာပြည်လွတ်လပ်ရေးကိုအတိအမှန်ပြုလိုက်တဲ့အခါမှာတနည်းအားဖြင့်လွတ်လပ်ရေးပြလိုက်တဲ့အခါရရှိတဲ့လွတ်လပ်ရေးပေါ်လုံးဝလွတ်လပ်ရေးဖြစ်တယ်ဆိုတာနဲ့လုံးဝလွတ်လပ်ရေးအစ်စ်မှမဟုတ်သေးဆိုတဲ့အခြေခံအမြင်ယူဆသဘောထားဆိုင်ရာပြိပခါပေါ်ပေါက်လာခဲ့ပါတယ်ဒီအခါမှာလည်းဂိုင်းကနာပြိပခါပုဂ္ဂိုလ်ရေးပြိပခါတွေစင်ပွားပေါ်ပေါက်လာရပြန်ပါတယ်အထူးသဖြင့်အာဏာကိုကျင့်သုံးခွင့်ရသူအာဏာလက်ကမ်းရှိသူများကအာနာကိုဖိဖိစီစီဂိုင်းတွေအသုံးပြုကြတဲ့အတွက်ပြိပခါတွေဟာတိုးတိုးပြီးသားဖြစ်တည်ကျယ်ပြန့်လာခဲ့ပါတယ်နိုင်ငံရေးအဖြစ်ပြောရရင်လွတ်လပ်ရေးကြေညာခြင်းပြုရသေးခင်ကဗြိတိရှ်နယ်ချက်သမားနဲ့ဗမာပြည်နိုင်ငံအင်အားစုတွေပါဝင်လူမျိုးပေါင်းစုံဗမာပြည်သူလူထုကြီးတရလုံးကြားပြိပခါအဓိကပြိပခါဖြစ်ပါတယ်လွတ်လပ်ရေးကြေညာပြီးချိန်မှာဗြိတိရှ်နယ်ချက်သမားတို့ရဲ့ဓာတ်ရဲအုပ်ချုပ်ကျွန်ပြမှုအောက်ကနေလွန်မြောက်ခွင့်ရရှိလာကြပြီဖြစ်တဲ့အတွက်ဗမာပြည်ရဲ့နိုင်ငံတော်လက္ခဏာဟာကိုလိုနီနိုင်ငံဖြစ်ကနေကိုလိုနီတစ်ပိုင်းဗြိတိသတိတစ်ပိုင်းနိုင်ငံဖြစ်ပြောင်းလဲလာပါတယ်
ကိုလိုနီတပိုင်းလိုသတ်မှတ်တာကနိုင်ငံရေးအဖြစ်သာလွတ်လပ်ပြီးစီးပွားရေးစီးရေးဆိုင်ရာနယ်ပယ်တွေမှာဗြိတိရှားတို့ရဲ့ကိုလိုနီနှောင်ကျိုးတည်ထားမှုတွေရှိနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။နူအတလီစာချုပ်ကိုတာရကားတစ်ခုဖြစ်ကြီးနိုင်တယ်လို့တိုင်းပြည်တစ်ခုလုံးရဲ့ကုန်ထုတ်လုပ်ငန်းနဲ့စံမှုလက်မှုလုပ်ငန်းကြီးအလုံးလောက်နှိပါဟာနေချက်သမားပိုင်းတိုင်းသားမဟုတ်တဲ့လူမျိုးသားများပိုင်နေကြီးပဲဖြစ်ပါတယ်။ပရိသတ်တွေတပိုင်းတို့သတ်မှတ်ရတာကတော့တိုင်းပြည်တစ်ခုလုံးရဲ့လက်တွေ့စီးပွားရေးဘဝဟာခေတ်နောက်ကျတဲ့ပရိသတ်တွေမြေရှင်ကုန်ထုတ်စနစ်တိုင်းပဲဆက်လက်တည်ရှိနေသေးတဲ့အတွက်ဖြစ်ပါတယ်။တနည်းအားဖြင့်ဆက်လက်ခိုင်မြဲနေစေပရိသတ်တွေမြေရှင်စနစ်နဲ့ပရိသတ်တွေမြေရှင်ထုတ်ကုန်စနစ်ကိုအပြီးပိုင်ဖြတ်သိမ်းပြစ်နှံခြင်းမရှိသေးတဲ့အတွက်ဖြစ်ပါတယ်။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာ။နားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးဝင်တင်ရှိပါရယ်ခင်ဗျာ။